तपःशौचं दया सत्यम् इति प्राधाकृते कृतः अधर्मं शेष्त्रयो भाग्नाः स्मया संगमदेस्तव। श्रीमद्भागवतम यह गाना जीते अखांसा को निपारा नसने लीमा। ऋषि महाराज का धर्म को तिहार कौम्य तो खेसर सत्य युग मार अच्छी गंद बोट या ले गू सर छिड़ाओ ले जाऊं बोमा या निगे वाले मेरा बाले लो सोए छो जान जे तन शिन जे गुरु नाते या ने मन कान जे सर छिड़ाओ ले जाऊं मा या निगा फिर दे तभी मैं छिड़ाओ तो जाऊं हा और डीचे मा चो तो आगे भी लो เนี่ยบาเร่เอ้อล่ะฮะเนี่ยบาจ้องใหญ่ชูขันยาเลยรู้สวยมานะจ้องอมโยธมีปอมมาต่ําแม้แต่สิทธิ์เนี่ยมุยเสวาสารฤจ้องไอ้ฉิรอกตรงจ้องฮะใหญ่ชูจิงขันยาบีรู้ขันยาเลยเออสรแล้วก็จ้ะรอดิขิจิ 4 กุชิเรกามาอดิสัตยตริตาดวาปรกลิขิจิเลกุชิเรสัตยยุคสราติสาตยากิเรขิเนาะตริตายุคสราก็เนาะตัวเราดิขิเยตะตั้นอ่ะแหละปรมสัตยยุคมาตะตั้นหาเนปองตะเต็งชื่อเลยดูเรยะตะตั้นหาปิโลชิยเนาะตริตายุคยောက်ลาได้คามาดูเรยะตะตั้นหาเนปองตะตองดวาปรยุคมาเนปองตะทองอูกลิยุคมาเนปองตะยาเนาะสรุป दिखी का टप्पी भी सोला लाओ, ना काऊ में काऊ ने खी का नहीं बिरो, मकाऊ ने खी को सोला रहे खामा, दी धमाल सुरे, दी ना दी मारा परिषद महाराज का टाइगर ले रहे खामा, तो अब आउट ही ले लो सुने, चिराओ तो उन जाऊँ यही चो खान था रे, न तोड़ गाऊँ तो रे, ना ऐ चिराओ तो जाऊँ यही चो खान न तोड़ गाऊँ तो रे का जरा तू आ रहा मेजी रे का जरा तू आ बदुप्शिन ले सुरा दमाग को जाबियों ने की न तू आ दमाग को जाबियों ने का जरा दी न तू ये चिराओ जाइए ना दी चिराओ तो जाऊँगा चिराओ ले जाऊँगा भाव को जाबियों ले लो सुई ना दी सत दी ना दी मां मां कंजे ना तां शेंजे छोजा मुगो चेंजे ना जोन कुआ सत्य दया तपास सोचे ना सत्य सुरा मां कंजे दया सुरा गरुणा दया ना पीरो तपा सत्य तपा मां कंजे ते साथ या ना पीए ना छोजा जे ने तां शेंजे सुरा को को दमाने निरे सुरे लुटिया भारे दी अच्छे गान लेगू हो चनो रोगा यू था हाँ चलो ताजाओ दी कृष्णा नोद्री ते अतें ये अच्छे गान सी गान लेगू हाँ दी दमाय अच्छे राव ले जाऊं बोमा दी था लाके हाँ सत्य सुरे मां कान जेंगा मां कान जेंगो प्या बो तो दूरी हाँ लांग जागो मलो याव हाँ तपस्या को चेंगा में हाँ पी दया सुरागा गरुणा टिया गो प्यारे अटवा जाओ चनरो हा तुम यहाँ अत्य को मत तकु मसाऊ डा गरुणा टिया गो प्यार दी तांशेन सिंचे जेन गो प्यार बो अटवा को कामा मु मायन जवा अच्छे ना चलो दी अच्छे गान लेगु गो चनरो गा दी दमाय अच्छे गान लेगु गो सुरे कामा ना दी अकुक्के मा दी चलो तुम जाओ हा चोने मां कांजें टकू बैन ने ले चंगो रे लुप्त रे लिप तो छा तो गुलो हा चूने सुरो ना ऐरा गोरे ना भागा नी बिरो मा ये ना छोड़ वाले लो सोए ये ना छिरा तो जाऊँगा जो माना ये ना रुक बाबर हाले ना माना ये बिरो अम्योर मीरे पो मा ना ये टकनाजी ना अम्योर मीरे टकनाजी ना रुक बाबर हाले aku di tunggu jauh karena lo di mana aku lo aku dok kayak orang baru biar kalian langsung lo langsung
လောင်းစားပေါ့ intoxication မူရစီဝိုင်းနော်မူရစီဝိုင်းဆိုတော့အခုခေတ်ကိုကြည့်ပေါ့အခုခေတ်ကိုတခြားလေ့လာကြည့်လို့ရှိရင်နော်အခုခေတ်မှာအခုလုံးနေစီးပွားရေးလုပ်ငန်းတွေကြည့်ပါတော့စီးပွားရေးလုပ်ငန်းတွေအားလုံးဟာဘယ်ပေါ်မူတည်ထားလဲလို့ဆိုရင်ဒီကလီယုဂ်ရဲ့တကယ်နေရာဝင်ယူလိုက်တဲ့ဒီ၃ခုပေါ်မှာမူတည်ထားတာတွေ့ရမှာကလီယုဂ်ကနော်လူတွေအားလုံးဟာဒီအချိန်မှာနော်ဒီမူရစေးဆိုတဲ့ဥစ္စာကိုတော်တော်ကိုကြည်ကြပြန်သုံးဆွဲလာအခုဘဝယုံအားလဲကြည့်ပေါ့နော်မူရစေးဟာအားလုံးရဲ့အင်မတန်ကြီးမားတဲ့အန္တရာယ်တစ်ခုဖြစ်လာတယ်မူရစေးကဘယ်အစလဲဆိုရင်ဒီစေလိတ်ကနေစလာတာ။ဆေလိတ်စားတော့တယ်၊ကွန်စားစားတယ်။ဟောကိလေစေလိတ်တော့တယ်၊ကွန်စားစားတယ်ဒီလောက်ကဘာမှဖြစ်ပါဘူးသူတို့ထင်တယ်။အဲ့ဒီကတစင်တက်ရင်တက်ရင်ဘာဖြစ်လဲ။အရက်ကိုရောက်တယ်။အရက်ကနောက်တစ်စက်တစ်စက်တက်တစင်တက်တဲ့အခါကျတော့ဘာရောက်လာလဲဆိုရင်ဟောဒီမူရစေးဆိုတဲ့အစင်ကိုရောက်လာ။တက်ဘလက်တွေတောက်တယ်။ဟောဆေးတွေတောက်တယ်။ဟောအဲ့ဒီအစင်ကိုရောက်လာ။ပြီးတော့မှဒီအမျိုးသမီးတွေရဲ့အကျင့်စရိတ်တပြပြားခြင်းနဲ့အယောက်ျားတွေဟာအမျိုးသမီးတွေကိုအလွယ်သုံးစားလုပ်တာပေါ့သူတို့တကယ်မှာနော်အမျိုးသမီးတွေရဲ့အကျင့်စရိတ်တာကိုဖျက်ဆီးပြီးတော့မှနော်အဲ့ဒီအမျိုးသမီးတွေနဲ့အလွန်အမင်းဒီတဏှာကျူးတယ်ဆိုတဲ့အဆင့်ဟာဒါအခုခေတ်မှာထင်ထင်ရှားဖြစ်လာကြိုက်တဲ့နေရာတော့ကာရာအိုကေရှိတယ်နော်ကြိုက်တဲ့နေရာတော့နော်ဟိုတယ်တွေရှိတယ်ကြိုက်တဲ့နေရာတော့ဒီမကောင်းတဲ့နေရာတွေရှိတယ်ဆိုတော့ဒါတွေအားလုံးဟာဒီကလီယုဂ်မှာထင်ထင်ရှားရှားဖြစ်လာတဲ့နေရာတွေဟုတ်တယ်နော်ဆိုတော့နော်ကလီယုဂ်မှာမွေးလာတဲ့ကျွန်တော်တို့ဟာဒါရဲ့တားကောင်ဖြစ်လာတာသူကျွန်တော်တို့အပြစ်မဟုတ်ဘူး။နော်ကလိယုဂ်မှာရှိတဲ့လူတွေအားလုံးဟာနော်ကလိယုဂ်ရဲ့သားကောင်တွေဖြစ်နေကြတာသူက။နော်ပတ်ဝန်းကျင်အခြေအနေကအဲ့လိုမျိုးဖန်တီးထားတာကျွန်တော်တို့။နော်တတ်တတ်လို့စားဖို့မလွယ်တဲ့နေရာ။ဒါရကရုဏာတရားကိုပြဖို့ဆိုရင်နော်လူတယောက်ကတတ်တတ်လို့စားတယ်ဆိုတာဘာကိုပြလဲဆိုရင်သူကကရုဏာတရားရှိတယ်ဆိုတာကိုပြတာသူက။နော်ကိုကြောင့်တိရစ္ဆာန်တွေမတည်ရဘူးမတတ်ရဘူးသူတို့ကိုမစားရဘူးဆိုတာကရုဏာတရားရဲ့ပြရုပ်ပဲ။နော်ဆိုတော့နော်ဒါပေမဲ့ပတ်ဝန်းကျင်အခြေအနေကနော်ဒီတတ်တလို့စားဖို့ကိုမလွယ်တဲ့အနေထားဖြစ်တယ်။နော်အခုကျွန်တော်ထိုင်းနိုင်ငံသွားရဆိုရင်လည်းနော်ဟိုမှာဘန်ကောက်မှာဆိုနည်းနည်းပါလွယ်တယ်။တခြားနေရာကျွန်တော်အဲ့တောင်ပိုင်းရောက်သွားရဆိုရင်နော်ဖူကက်တို့ဘာလို့ကရာဘီတို့ရောက်တယ်ဆိုရင်အဲ့မှာတတ်တလို့ဆိုတဲ့ဥစ္စာစားဖို့တော့တကယ်လို့ခရီးသွားလို့နော်အပြင်မှာတစ်ခုစားရပြီလို့ဆိုရင်အဲ့တတ်တလို့စားဖို့ဆိုတာကိုခက်နေတာ။နော်စားခြင်းတော့ဟိုမြန်မာပြည်မှာလည်းဒီလိုပဲလေခရီးသွားလို့ရှိရင်တတ်တလို့စားဖို့ပဲဖြစ်တယ်။ဆိုင်မရှိဘူး။တတ်တလို့စားတဲ့လူတယောက်ပဲမရှိဘူး။အိန္ဒိယမှာတော့တော်တော်အဆင်ပြေတယ်အခုဒီအိန္ဒိယမှာတော့ကြိုက်တဲ့နေရာတော့တတ်တလို့ဆိုင်ကတော့မရှိဘဲနဲ့မရှိဘူးတတ်တလို့ဆိုတဲ့နေရာရှိတယ်ဆိုတော့ဒီကလိယုဂ်ရဲ့အခုခေတ်နဲ့ဆုတ်ကပ်ကာလရဲ့အနေအထားကိုကဘာဖြစ်လာလဲလို့ဆိုရင်တော့ကောင်းတာလုပ်ဖို့ခက်လာတယ်တဖြည်းဖြည်းမကောင်းတာလုပ်ဖို့လွယ်လာတယ်ဟုတ်လားအခုကျွန်တော်တို့ဟိုတကောက်လာတော့ဆိုပြောတယ်အခုမြို့တွေမှာဘာဖြစ်လဲမူရဲ့ဆေးပြားတွေဟာပဲကြီးတော့ရောင်းသလိုဝယ်လို့ရတယ်အခုနော်ဘာမောလက်ပြီးရွက်ရောင်းနေတဲ့အဆင်မှရှိတယ်။နော်လွယ်လွယ်ကူကူလေးကြိုက်တဲ့နေရာမှာမူရစေဝါဆိုတော့ဝယ်လို့ရတယ်။နော်တတ်တတ်လို့ကိုစားလို့လွယ်မလွယ်ဘူး။မူရစေဝါကြိုက်တဲ့နေရာမှာဝယ်လို့ရတယ်။ဆိုတော့ကျွန်တော်တို့အားလုံးဟာဒါရဲ့တားကောင်ဖြစ်လာတာကို။စုတ်ကပ်ကာလရဲ့တားကောင်။နော်သူတို့တွေဟာတကယ်တော့ပြောမယ်ဆိုရင်လူတွေဟာနော်ကိုယ့်ကိုယ်ကိုဒါမကောင်းဘူးဆိုတာသိရတယ်လေ။နော်အဲ့ဒီထက်ကိုဝင်တိုးနေကြတာ။ဒါကြောင့်ရှိတဲ့ပြုပါဒီမှာပိုးဖလံမျိုးမိကိုတိုးစေတဲ့ဥပမာပေးထားတာ။ပိုးဖလံကောင်တွေဟာမိဟာသူတို့ထင်တာကမိဟာအင်မတန်ကောင်းတယ်အင်မတန်လင်းတယ်အဲ့ထက်ကငါသွားလို့ရှိရင်ပျော်မယ်ထင်ပြီးတော့ဝင်သွားတာတကယ်လားပြော။မိလောင်ဖို့တော့ဘယ်သူမှဝင်လာမဟုတ်ဘူးလေ။ဟုတ်လား။ तू ပျော်မယ်ထင်လို့ तू ဝင်သွားတာမိแท้ဘူး။ဒါပေမဲ့အဲ့ဒီလင်းနေတဲ့လက်နေတဲ့ဥစ္စာကြီးကသူ့ကိုတပ်လိုက်တာ။နောက်ဆုံးပိုးဖလံကောင်ကအတောင်ကိုမိလောင်ပြီးတော့ तू ကအောက်ကိုကျပြီးနောက်ဆုံးသိတာ။ဆိုကျွန်တော်တို့အားလုံးကလည်းဘာဖြစ်နေလဲဆိုရင်ဒီမကောင်းမှုကိုကျွန်တော်တို့ကနော်လင်းနေတယ်လက်နေတယ်တအားပျော်စရာကောင်းမယ်ဒါရင်ငါလုပ်ရရှိရင်ငါပျော်လာမယ်ဆိုပြီးအဲ့လိုလုပ်ပြီးကျွန်တော်တို့ကလုပ်တယ်ဒါရုပ်ဝင်တိုးနေကြနော်ဒီဒါကြောင့်နော် ISKCON ကဒီအခြေဒီနော်ပြည်ဆိုင်ခရစ္စတန်အလုပ်တွေအသင်း ISKCON ကနေပြီးတော့မှနော် ISKCON ကိုလိုက်လာတဲ့သူတွေအားလုံးဟာနော်ဒီဓမ္မရဲ့အခြေခံ၄ခုကိုကဘာမှပြန်ပြီးတိဆောက်ဖို့ကြိုးစားနေတာနော်လူဆိုတာမမကရှိရမယ်တစ္ဆာရှိရမယ်ဟောစတ္တယနော်ပြီးရင်တပချိုးချံခြင်းကိုကြည့်အောင်အခုကျွန်တော်တို့မနေ့အစောကြီးမှာထိုင်ပြီးတရားပြောနေတယ်ဟုတ်လားဒါလူများတွေအိတ်နေအချိန်မှာကျွန်တော်တို့ထားလိုက်တာထားနေဆိုတာဒါချိုးချံမှုကိုကျင့်တာပဲဟုတ်လားစိတ်ကိုလွတ်ထားပြီးတော့မှဆိုချိုးချံမှုဆိုတာပါလဲလို့ဆိုရင်စိတ်ကိုသူဖြစ်ချင်တဲ့ဥစ္စာကနေခဏလေးဆွဲထုတ်ပြီးတော့ဘုရားတရားအတွက်ကိုလုပ်ပြီးတော့ကိုချိုးချံခြင်းလို့ခေါ်တယ်ဟောတော့သူများတွေအိတ်နေအချိန်မှာနော်ကျွန်တော်တို့ကထားတယ်ထားပြီးတော့တရားနာတော့တရားဒါချိုးချံခြင်းပဲ
ဆိုတော့ဒါမလုံးလို့မရဘူးမလုံးလို့မရဘူးဆိုတာတကယ်လို့ဒါတွေမလုံးထိုင်ချိုးချန်ခြင်းကိုမကျင့်ထားတဲ့လူတယောက်ဟာသူကမကောင်းဖို့သွားမှာစိတ်ကသူပြန်ဆွဲလို့မရဘူးကျွန်တော်တို့အားလုံးကတော့တိတယ်သူကစေလေးတောက်တဲ့လူတယောက်ကိုမေးကြည့်နော်သူဒီစေလေးတောက်တာမကောင်းဘူးဆိုတော့သူတိတယ်ဒါပေမဲ့စေလေးရဲ့တားကောင်ဖြစ်နေတာသူကအရက်တောက်တဲ့လူလည်းမေးကြည့်အရက်တောက်တာမကောင်းဘူးသူတိတယ်ဒါပေမဲ့သူရဲ့တားကောင်ဖြစ်နေတာနော်အဲ့ဒီဆွဲမဲ့မှုကိုသူမတွန်းလှန်နိုင်ဘူးဖြစ်နေတာအဲ့တော့အဲ့ဒီဆွဲမဲ့မှုကိုတွန်းလှန်ဖို့ဆိုတဲ့ဥစ္စာကိုယ်မှာအားရှိမှရအောင်ဟုတ်လားတယောက်ကကျွန်တော်ဆွဲနေတယ်ဗျကျွန်တော်ကမလုပ်ချင်ဘူးလို့ပြောနေတဲ့အချိန်မှာကျွန်တော်ကအားကြီးလို့ရှိရင်သူကကျွန်တော်မဆွဲနိုင်ဘူးဆိုတော့အဲ့ဒီအင်အားဟာဘယ်ကလာမလဲဆိုရင်ဒီချိုးချန်ခြင်းကလာမကောင်းမှုကိုမလုပ်မိအောင်ဆိုပြီးတော့မကောင်းမှုကိုမလုပ်မိအောင်ဆိုပြီးတော့ကျွန်တော်တို့အင်အားတစ်ခုသုံးရတယ်နော်အင်အားတစ်ခုသုံးရတယ်အဲ့ဒီအင်အားဟာဘယ်ကလာမလဲချိုးချန်ခြင်းကလာစိတ်ကိုလက်ကျင့်ပေးရတယ်မကောင်းမှုကိုမလုပ်ဖို့အတွက်စိတ်ကိုလက်ကျင့်ပေးရအဲ့ဒါကိုဘာလို့ခေါ်လဲချိုးချန်ခြင်းလို့ခေါ်တယ်နော်ဆိုတော့ဒီ is gone တည်ထားတယ်ဆိုတဲ့ဒီခုနပြောတဲ့စီကန်၄ခုဆိုတာဒီပုံမှာတည်ထားတာကွာနော်ချိုးချန်ခြင်းကိုကျင့်ရမယ်စတ္တတပနော်တရားနော်ကျွန်တော်တို့မှာသူများကိုတနာကျင်တာလည်းစိတ်ဖြစ်လာရအောင်နော်ဆိုတနာကျင်တာလည်းစိတ်ဖြစ်လာဖို့ဆိုတာကလူတွေပေါ်မှာပဲမဟုတ်ဘူးတတိယဆန်တွေပေါ်မှာလည်းကျွန်တော်တို့မှာတနာကျင်တာလည်းစိတ်ရှိရအောင်အခုကတော့ကျွန်တော်တို့ထင်တာကတော့ရိုးရိုးလေးထင်လိုက်တာပါလေလို့ဆိုရင်ဒီတတ်တတ်လို့စားတဲ့ကိစ္စနဲ့သူများအသက်ကိုမစားသူများအသက်ကိုမတတ်နဲ့မစားနဲ့ဆိုတဲ့ကိစ္စမှာကျွန်တော်တို့ရိုးရိုးလေးထင်လိုက်တာကတော့ဒီအသားလေးတစ်လုံးစားလိုက်လို့ငါလည်းတတ်တာမဟုတ်ဘူးကျွန်တော်တို့အများကြီးဒီလိုယူစားကြတယ်ငါလည်းတတ်တာမဟုတ်ဘူးဟုတ်လားဒါသူများတတ်လိုက်တာငါဈေးထဲမှာဝယ်လိုက်တာတို့မို့သူများချက်ထားတာငါစားလိုက်လို့အကုသို့မဖြစ်ဘူးလို့ကျွန်တော်တို့ကထင်ထားတာမနုဓမ္မတယမနုသမိတာဆိုတဲ့အကျရှိတယ်ကျွန်တော်တို့မနုသမိတာယနော်တရိစံကိုရောင်းတဲ့သူနော်တတ်တဲ့သူနော်တတ်တရိစံကိုတတ်တဲ့သူမွေးတဲ့သူတတ်ဖို့အတွက်မွေးထားတဲ့သူအဲ့မှာစိတ်တကောင်မွေးထားတယ်ဆိုပါစို့ကျက်တကောင်မွေးထားတယ်မွေးတဲ့သူကအဲ့ဒါကိုတတ်တဲ့သူကအဲ့ဒီအသားကိုရောင်းတဲ့သူကအဲ့ဒီအသားကိုဝယ်တဲ့သူကအဲ့ဒီအသားကိုချက်တဲ့သူကအဲ့ဒီအသားကိုကျွေးတဲ့သူကအဲ့ဒီအသားကိုစားတဲ့သူအားလုံးဟာတဲ့အတူတူအပြစ်ပေးခြင်းခံရမှာကျွန်တော်ကရောင်းပဲရောင်းလိုက်တယ်ဆိုတာမျိုးကျွန်တော်ကစီးပွားရေးလုပ်လို့ကျွန်တော်ကတော့ရောင်းလိုက်တယ်ဆိုတာလည်းမရအောင်ကျွန်တော်တော့မစားပါဘူးသူများအတွက်ကျွန်တော်ချက်ပေးတယ်ဆိုလည်းမရအောင်တော့ဘာကြောင့်လဲဆိုရင်တော့လူတမှုတစ်ခုကျူးလွန်လို့ဆိုပါဆိုလူတမှုတစ်ခုမှာကျူးလွန်လို့ရှိရင်အဲ့လူတမှုမှာပါဝင်ပတ်သက်တဲ့သူတွေအားလုံးကိုဘာလုပ်လဲအပြစ်ရှိတယ်လို့တတ်မှတ်တရားရုံးကတော့တယောက်ကခေါ်လာပြီးတယ်တယောက်ကတတ်တယ်တယောက်ကအဲ့ဒါကိုခုတ်တယ်တယောက်ကသူ့ကိုသွားပစ်တယ်တယောက်ကသူ့ကိုမမြင်အောင်ဖုံးထားတယ်ကြိုက်တာလို့လူတတ်မှုပေါ်ပြီးဆိုတဲ့အခါရှိတဲ့အကုန်လုံးပါပြစ်လဲဆွဲခံရအောင်သူကမင်းဘာလို့မပြောလဲမင်းဘာလို့ခေါ်လာလဲမင်းဘာလို့ဒီလိုလုပ်လဲအကုန်လုံးပါလာဒီတိုင်းပဲတော့တိရစ္ဆာန်တကောင်တတ်ဖြတ်ခြင်းမှာပါဝင်တဲ့လူတွေအားလုံးဟာအပြစ်ရှိတယ်ဆိုတော့ပြီးတော့နောက်တစ်ခုကလည်းဗာလဲစဉ်းစားယူရဆိုရင်ဒီလူခန္ဓာကိုယ်ကနော်ဟိုတတ်တတ်လို့ရှင်သေးတကောင်ကိုကျွန်တော်တတ်တတ်လို့စားခိုင်းလို့မရဘူးရှင်သေးကိုထမင်းနဲ့ပဲဟင်းနဲ့သွားကျွေးလို့တော့ဘာမှစားဖို့သိကြတယ်လားတော့ဟုတ်လားရှင်သေးကိုတတ်တတ်လို့စားခိုင်းလို့မရဘူးသူခန္ဓာကိုပက်စည်းပုံပါလိုက်သူကအသားစားကိုစားရအသားကြီးတုံးပေးလိုက်အဲတနေ့လုံးသူအေးဆေးနေနိုင်တယ်နော်လူခန္ဓာကိုအဲ့လိုမဟုတ်တာသူနော်လူခန္ဓာကိုအဲ့လိုမဟုတ်တာနော်ဆိုတော့လူခန္ဓာကိုဆိုတဲ့ဥစ္စာကတတ်တတ်လို့စားပြီးတော့ကောင်းကောင်းမွန်မွန်နေနိုင်တဲ့ခန္ဓာကိုအကွာနော်ကင်ဆာလို့ပါလို့ယောဂဖြစ်ပြီဆိုရင်ဆရာဝန်တွေကပါပြောတယ်တတ်တတ်လို့စားဖို့အရင်ဆုံးပြောတယ်နော်ဆရာအသားကပြောတယ်တော့အရင်ဆုံးတတ်တတ်လို့စားလို့ပြောတယ်ဆိုတော့အခုကကရုဏာတရားရဲ့ရှုထောင့်ကပဲကြည်ကြည်ကျမ်းမာရေးရှုထောင့်ကပဲကြည်ကြည်နော်ကြိုက်တဲ့ရှုထောင့်ကကြည်တိရိစ္ဆာန်တွေကိုတနာကျင်လာတာကပဲကြည်ကြည်ကြိုက်လို့ကြည်နော်သိပ္ပံပညာနည်းရပဲကြည်ကြည်ယောဂဗေဒရပဲကြည်ကြည်နော်သူများရဲ့အသားကိုစားတာဟာသိကောင်းတဲ့ကိစ္စပို့လို့လာတာနော်ဆိုတော့ကျွန်တော်တို့ကကိုယ့်ကိုအခုနပြောတဲ့တားကောင်ဖြစ်ခြင်းဆိုတဲ့အနေထားနေကျွန်တော်တို့ကာကွယ်ရအောင်။ဒီတားကောင်ဖြစ်တဲ့နော်ဒီမာယာဟာထောင်ချောက်ဆင်ထားတယ်။နော်လူတွေကိုလာပါလာပါလို့သူကခေါ်နေတယ်။ဟုတ်လားဒီပိုးပလံမျိုးပိုးပလံကောင်ကမီးကိုသူတွေးတဲ့အခါမီးကသူ့ပါလေလာပါလာပါခေါ်လာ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 ငါတအားလင်းနေငါတအားလာတယ်ငါကြည့်ဝင်ခဲ့တကယ်သွားတဲ့ခါပဲသူ့လောင်သွားလား။အခုကျွန်တော်တို့အလုပ်တွေလုပ်နေတဲ့အလုပ်တွေအားလုံးဟာကိုယ့်ကိုလောင်စေတဲ့မီးတွေပဲဒါဒီအားလုံးသူများဘာမှတော့ကပြေတော့ကိုယ့်ကိုယ်တော့ကပြေမပြီးတယ်။နော်ဆိုတော့
ဒါကိုတွန်းလိုက်ရမယ်ကျွန်တော်တို့အင်အားတစ်ခုယူရအောင်ဟုတ်ဟိုလူတယောက်ကကျွန်တော်ကြောက်တဲ့ဆွဲချတယ်ကျွန်တော်ကအင်အားရှိတယ်ဆိုရင်တော့သူ့ကိုတော့သူ့ရဲ့ဆွဲတဲ့ဥစ္စာကိုကျွန်တော်လက်လွတ်ပြီးကျွန်တော်အပေါ်ပြစ်တက်သွားလို့ရတယ်ဒီတိုင်းပဲဟောဒီကလီယုဂီရဲ့လောမုံမှုကကျွန်တော်တို့ကိုကားကောင်ဖြစ်အောင်သူကညှို့နေဇပကြီးမွေကကိုယ့်ကိုညှို့နေတယ်လို့ပေါ့ဟောသူကညှို့နေဒါပေမဲ့ကျွန်တော်တို့ကတော့တရားညံနဲ့เนาะတရားရှင်ရဲ့တာဝကတွေအားလုံးနဲ့ပူပေါင်းပြီးကျွန်တော်တယောက်တည်းလုပ်လို့မရဘူးဒီကိစ္စကအခုဟောအခုကောင်းတာလုပ်မယ်ဆိုအခုဘိမ့်မှာဆိုပါဆိုเนาะအားလုံးပေါင်းပြီးလုပ်တဲ့အခါကျမှလုံနိုင်ကိုအင်အားဖြစ်လာတယ်သူကကျွန်တော်တယောက်တည်းလာနေပြီးကျွန်တော်တည်းပရိစိတ်မြပါကျွန်တော်ကြာကြာမခံဘူးဒါလစ်ပေါ်မှာเนาะအဲ့တော့အားလုံးပေါင်းပြီးတော့ဒီအင်အားကိုကျွန်တော်ယူရမှာเนาะကလိယုဂရဲ့ဒီဆွဲမက်ဆရာကောင်းတဲ့เนาะဒီဆွဲမက်ဆရာကောင်းတဲ့ဆွဲဆောင်မှုတွေရဲ့တားကောင်မဖြစ်သွားအောင်ကျွန်တော်ကိုယ့်ကိုကာကွယ်ရအောင်เนาะဒါကြောင့်เนาะအဲ့လိုကာကွယ်ဖို့ဆိုတာဟာတဲ့ကျော်ပရောဘတ်ကမှရေးထားလို့ဆိုကိုယ့်ကိုအဲ့လိုတားကောင်မဖြစ်သွားအောင်ဆိုဖျားရှင်ကိုခိုးလို့ရတယ်။အင်းအားဖျားရှင်စီကလာ။ဟုတ်ကိုယ့်ကိုကျွန်တော်တို့ကိုယ့်ကိုကြိုးစားလို့မရဘူး။နော်ဖျားရှင်ရဲ့တာဝကတွေအားလုံးရဲ့အင်းအားကျွန်တော်လိုတယ်။ဖျားရှင်အင်းအားလိုတယ်။ဖျားရှင်နာမတော်ရဲ့အင်းအားလိုတယ်။နော်အခုကျွန်တော်ပတိစိတ်ခိုင်းနေဟုတ်တယ်မလား။ပတိစိတ်ပါပတိစိတ်ပါဘာကြောင့်လဲ။အတွင်းထဲမှာအားဖြစ်တာ။အဲ့အတွင်းထဲကအာမရှိအခုကျွန်တော်တို့ကလုံးနေမကောင်းမှုတွေအားလုံးအတွင်းထဲမှာအာမရှိလို့လေဟာတီးတော့တီးတယ်ငါဒါမလို့သိမှုဆိုတာတီးတယ်ဒါပေမဲ့အာမရှိပဲတတ်နိုင်ကွာဥမာတကယ်ချင်းတယောက်ကအရက်တော့ဖို့လာခေါ်တယ်ဆိုပါစို့နော်ကိုကသိမ့်မခိုင်ပါတဲ့အခါကျတော့ तू ကပါလေ तू ကတစ်ခေါက်ပြောတယ်ဟာမလို့ပါနဲ့ကွာငါဒီနေ့အရက်ဒီနေ့အရက်မတော့ဘူးဆုံးဖြတ်ထားတယ်လို့ပြောမယ် तू ကနော်ဒါပေမဲ့တကယ်ချင်းအတင်းပြောတဲ့အခါကျွန်တော်မှရှိတယ်အားပါဖြစ်တယ်ယော့သွားတယ်ယော့သွားတဲ့အခါကျတော့အေးမထူးပါကွာဒီနေ့တည်းပဲနော်ဆိုလိုက်သွားတယ်တော့အแทမှာအားမရှိတော့အแทမှာအားရှိတဲ့သူကမင်းကြိုက်တဲ့လောက်ပြောမင်းကြိုက်တဲ့လောက်ခေါ်ငါ့ကိုလက်ဆွဲပြီးအရက်ဆိုင်မှာသွားထိုင်ခိုင်းအောင်ငါအရှိမှာအရက်ချထားအောင်ငါအထက်မှာဘီယာချတော့ငါတော့တောက်မယ်ပေါ့ဘူးသူကအားရှိတော့အแทမှာအားရှိတော့ဆိုတော့လောကုတ္တရာကိုရှောင်လန်းမှုအတွက်ကကောင်းတဲ့အလုပ်ကိုလုပ်ဖို့အแทမှာကျွန်တော်တို့ပါလို့အားလို့အခုကျောင်းသားတယောက်ပြောလို့ကျောင်းသားတယောက်ကဆရာဝန်ဖြစ်ဖို့ဆိုတာသူ့စီမှာငါဆရာဝန်ဖြစ်ရမယ်ဆိုတဲ့အแทမှာခိုင်မာတဲ့အားရှိမှသူကဆရာဝန်ပြောဘူးမဖြစ်ဘူးလာဆရာဝန်ဖြစ်မယ်ဆိုတဲ့လူက तू อ่ะအိတ်ချင်းကိုလည်းအွန်လိုင်းကိုသူကြိုးစားမှာငါဒီလိုအိတ်လို့မရဘူးငါဒီတစ်နှစ်တော့ဘဝတစ်ခုလုံးနဲ့ဆိုင်တဲ့နှစ်ဖြစ်တယ်အဲ့တော့ဒီနှစ်မှာငါတော့စောစောအိတ်မယ်အစောကြီးထမယ်ငါစာချက်ဟောဒီနေ့မနေ့ကကျတော့သူ့ကိုမေးတယ်ဘာလဲရိုဟိတ်ကိုဟုတ်လားဖုန်းမှာမလဲဆိုတော့ကျွန်တော်ကဒီ10တန်းမှာကျွန်တော်ဖုန်းမကင်ကိုဆုံးဖြတ်လိုက်ပြီကျွန်တော်ဖုန်းကိုထားလိုက်ပြီဖုန်းရှိရင်ကျွန်တော်အတော့ဦးတော့ပြက်ဦးတော့ဖြုတ်တယ်အဲ့တော့ကျွန်တော်ဆိုတာအားပဲဘလို့လို့အားရလာလေနော်လွန်ခဲ့တဲ့3 4 5လကသာသူ့ကိုဒီစကားပြောရင် तू तू မှဒီအားမရှိဘူးဘလို့ဒီရင်းနဲ့ရှောက်လဲပဲဟိုလားအခုဘယ်ကနေအဲ့ဒီအားရောက်လာလဲဘုရားကျောင်းမှာဆိုရင်ဘယ်လလနေလိုက်လဲနှစ်လကျော်ဘုရားကျောင်းမှာသွားပြီးတော့နှစ်လနေလိုက်ဟိုမှာဘာလို့ရလဲဘလက်အစွဲလေးနိုင်ထားရတယ်နော်ပရိစိတ်ရတယ်ဘုရားကျောင်းအလုပ်ကျွေးကိုလုပ်ရတယ်အဲ့ဒီဟာတွေအားလုံးဘာဖြစ်သွားသေးလဲ तू အတင်းထဲမှာအားဖြစ်သွားသေးလားတော့ဘယ်သူမှကူသူစီကပြောစရာမလိုဘူးเนาะကျွန်တော်မနေ့ကမေးတယ်ဖုန်းရှိလားဆိုတော့လာလျှောက်သွားတယ်မေးတော့ဖုန်းရှိလားဆိုဖုန်းထားခဲ့ပြီတဲ့ဘာလို့လဲကျွန်တော်ဆယ်တန်းမှာလဲကျွန်တော်ဖုန်းကင်လို့မရဘူးအဲ့လိုဆုံးဖြတ်နိုင်တာအထဲထဲမှာအားရှိလို့ဆုံးဖြတ်နိုင်တာလေဟုတ်လားဒီဖုန်းကငါ့ကိုဒုက္ခပေးမယ်ငါဆယ်တန်းမှာအမှတ်အများကြီးလိုချင်ဒီဖုန်းကငါရန်သူပဲဒီကောင်ကငါခဏပစ်ထားမှရအောင်ဟုတ်တခြားလူဆိုရင်အားမရှိလို့ပြန်ဆောက်နော်ဖုန်းကင်ပြီဆိုတော့လဲကျွန်တော်အားလုံးဇာတ်လမ်းဆောက်ပြီရုပ်ရှင်ဆောက်ကြည့်မယ်တငယ်ချင်းနေနေပြောမယ်အမှန်နဲ့ချက်တင်လို့ပဲအကုန်လုံးစမှာဒီဖုန်းကနေစမှာဒီတကားပွဲမှာဆိုတော့အခုနလိုဟစ်ကဒီလိုလုံးလိုက်တယ်ဆိုတော့ तू ကအแทမှာအကြောင်းဖြစ်လာနော်ဘုရားကျောင်းမှာရှိတဲ့ဘုရားတော်ကနဲ့ထိတွေ့မှုရှိတယ်ချိုးချမ်းမှုကိုကျင့်လိုက်တာဒီချိုးချမ်းမှုဘာလို့အရေးကြီးလဲဆိုရင်မနေ့အစောကြီးထားလိုက်တယ်ဒီချိုးချမ်းမှုကိုလုံးလိုက်တဲ့အခါအแทမှာပါဖြစ်လာအားဖြစ်လာတယ်ကွာနော်ဗတိစိတ်ကလည်းချိုးချမ်းခြင်းကိုကျင့်တာပဲတတ်တလို့စားတယ်ဆိုတာချိုးချမ်းခြင်းကိုကျင့်တာပဲနော်ဆိုတော့ဒါကြောင့်ကျွန်တော်ကပြောတာပတိစိတ်ပါပတိစိတ်ပါမနဲ့စောကြီးထားပါပထမပိုင်းမလို့ဟုတ်တယ်နည်းနည်းအိမ်ကြီးလေးမှာဘာဖြစ်မှညာဖြစ်မှဖြစ်မယ်နောက်ပိုင်းကျရင်ဘာဖြစ်လာမလဲအထဲမှာအားတစ်ခုဖြစ်လာတယ်ကွာနော်အစောကြီးထားတဲ့လူတယောက်ကပတိစိတ်တဲ့ခါမှာအာယုံဆိုင်လို့ရလာတယ်နော်အစောကြီးထားတဲ့လူတယောက်ကညကိုစောစောအိတ်ဖြစ်တယ်ကွာဘာလဲညဆိုအိမ်ကြီးပြီလေကွာနော်စောစောအိတ်ဖြစ်တယ်ပြီးတော့အတွင်းထဲမှာရှိတဲ့အားဖြစ်လာတဲ့အတွက်ကြောင့်နော် तू ကဆုံးဖြတ်တာမှန်လာတယ်ဘုရားသူ့လိုပေါ့နော်ဘုသူမတူပြောတာမဟုတ်နော်ဖုန်းမကင်တယ်ဘုသူပြောလားဘုသူမပြောဘာလို့လဲသူကသူစဉ်းစားလားနော်တရားတွေနားထောင်နေစဉ်းစားတယ်ဟာဒါကြီးကမဖြစ်ဘူးငါလုံးမဖြစ်ဘူးဆိုတော့
လောကီမှာအောင်မြင်မှုပဲဖြစ်ဖြစ်လောကုတ္တရာမှာအောင်မြင်မှုပဲဖြစ်ဖြစ်အတွင်းထဲမှာအားလို့တယ်အဲ့ဒီအားဟာအခုနပြောတဲ့ချိုးချံခြင်းကိုကျင့်မှရလာနော်ချိုးချံခြင်းဆိုတာဘာလဲကိုယ်ဆန္ဒနဲ့စန့်ကျင်ပြီးတော့ကောင်းတာကိုလုပ်တာဒါကိုချိုးချံခြင်းလို့ခေါ်တာကိုယ်ဆန္ဒနဲ့စန့်ကျင်ပြီးကောင်းတဲ့အလုပ်ကိုလုပ်တာနော်မလဲစောကြီးမထကျင်ဘူးသူထကျင်တယ်ဘယ်သူမှမထကျင်အလုံးအေးစေးအေးချင်တယ်အဲ့ဒီအေးချင်လဲဘာလုပ်လဲဆိုရင်နော်အဲ့ဒီအောင်မလဲစောကြီးထားထားပြီးတော့တရားနာထောင်တဲ့အခါကျရင်အဲ့ဒီတစ်နေလုံးအတွက်ဘာဖြစ်လာလဲအားတစ်ခုရှိလာဟုတ်ဒီစိတ်လို့ကောင်းလာလဲအားရှိလာဟုတ်တယ်ငါတို့လုပ်ရမယ်မလားဒီသားကောင်မဖြစ်အောင်ငါ့အောင်ငါဘယ်လိုလုပ်ထိမ့်မလဲဒီနော်ဒီလောကရဲ့ကလိယုဂရဲ့သားကောင်မဖြစ်သွားအောင်ငါကိုယ့်ကိုဘယ်လိုထိမ့်မလဲနော်ငါဒီနေ့ကစပြီးနေနေစူးစားမလားအဲ့လိုလေသူကဘာဖြစ်လာဖြစ်လာနော်ဒါကြောင့်နော်မနေ့ကလည်းကျွန်တော်ပြောလေဒါတွေဖြစ်ဖို့အတွက်ခြေလမ်းတလမ်းစတန်ရအခုပေါ့မနက်စောကြီးတခါမှဒီလိုမျိုးတရားမနာဘူးအခုလာတယ်နားတယ်။တော့ဒါဆက်လိုက်တာ။တော့ဒါဟို၄နိုင်ခွဲမထားဘူးဆိုပြောလိုက်9နိုင်လောက်တော့၄နိုင်၄နိုင်ခွဲလောက်ထားရတာပေါ့9နိုင်ရောက်ဖို့ဆိုတာမဟုတ်လား၄နိုင်ခွဲလောက်ထားရတယ်လာရတယ်တရားနာတယ်။တော့ပြီးရင်ဒီပတိကိုစိတ်ရမယ်။ဟရေကရှ္ဏမဟာမန္တရဟရေကရှ္ဏဟရေကရှ္ဏကရှ္ဏကရှ္ဏဟရေရေဟရေရောင်ဟရေရောင်ရောင်ရောင်ဟရေဒီပတိစိတ်လိုက်တယ်ဆိုတာဟာဘုရားရှင်နဲ့ထိတွေ့လိုက်တာရာချင်းနဲ့ထိတွေ့လိုက်တဲ့အတွက်ကြောင့်သူ့မှာအထက်ထဲမှာအားဖြစ်လာတယ်သူကနော်အားဖြစ်လာတဲ့အခါမှာပထမပိုင်းမှာမကောင်းတာကိုလှုပ်တာကိုမကောင်းမှမသိဘဲနဲ့သူကပျော်ပြီးလှုပ်နေတာကျွန်တော်တို့အားလုံးကမကောင်းတာလှုပ်တဲ့အခါမှာဆိုအရိကရှ္ဏနဲ့မထိတွေ့တဲ့လူတယောက်ကနော်ချက်သားဟင်းတွေပါကြီးစားနေတယ်ပါကြီးဆိုသူအဲ့လိုကမလှုပ်လဲဘာမှသူ့မှာသတိမရှိဘူးဟာငါသိကောင်းတယ်နင်းမှာရှိဟင်းချက်လဲဟဲ့ချက်သားဟင်းချက်တယ်ကွာနော်ငါချက်ချက်တော့ကြိုက်မယ်လို့ငါချက်ပေါင်စားမယ်လို့နော်ဒီနေ့ကစိတ်သားကိုတော့ပဲနဲ့ချက်မယ်တော့အာလူးနဲ့ချက်မယ်။ तू ကလောကသတိမရှိဘူး तू ကနော်ဒါလေးကတကယ်ကောင်းတဲ့ပစ္စည်းပဲငါတို့ဒီနေ့စားတယ်အိမ်မှာချက်တိုင်းချက်တယ်ဆိုတာပျော်တယ်ပျော်ရွှင်စရာနေပဲကျွန်တော်ထင်နေတာ။ဟုတ်ဒါပေမဲ့တဖြည်းဖြည်းထိတွေ့လာတဲ့အခါကျတော့ဘာဖြစ်လာလဲဆိုပတိစိတ်လာလို့ဆိုရင်နောက်ဆုံးစားရင်တော့မှ तू တို့သတိကြီးဖြစ်လာတယ်။နော်ငါစားတော့စားနေတယ်ဒါပေမဲ့ဒါကြီးကအများရန်ငါမဖြစ်သင့်ဘူးငါတော့တရက်ကြရင်ဖြတ်ရမယ် तू သတိကြီးဝင်လာတယ် तू ကနော်နောက်ပိုင်းကျရင်ဒီတက်ပို့ပြီးတဆင့်တက်လာရင် तू ကနော်စားတာစားနေရစားခြင်းစိတ်မရှိဘူးဖြစ်လာမယ် तू ကနော်ငါစားတော့စားနေရတယ်နော်ဒါဒီအားလုံးကငါအတွက်မကောင်းဘူး तू ကသူတိလာမှာနော်အထဲတည်းကနော်ဒါအထဲတည်းအင်အားဆိုတာဒါကိုပေါ်လာနော်ငါဒါကိုမစားသင့်ဘူး तू ကသူတိလာအရက်တောက်တာဒီတိုင်းပဲတခြားလို့လုပ်တာဒီမကောင်းတာအကုန်လုံးလုပ်တာအထဲတည်းကနေပြီးတော့ तू ကငါလုံတော့လုံနေတယ်ဒါပေမဲ့ဒါမကောင်းဘူးဆိုတဲ့သတိထက်ခါတည်းလည်းဖြစ်လာတယ်ခင်ဗျာနော်ထက်ခါလည်းဖြစ်လာအဲ့လိုဖြစ်လာပြီးတဲ့နောက်ပိုင်းမှာနောက်ပိုင်းကျတော့အင်အားကတကယ်ကောင်းလာတဲ့ခါကျရင်တော်ပြီကွာငါဒီနေ့ကစပြီးလာလို့မယ်ဒါလည်းငါမလုပ်တော့ဘူးနော်ဘလောက်ပဲအခက်အခဲဖြစ်ဖြစ်နော်ဘလောက်ပဲအခက်အခဲဖြစ်ဖြစ်ငါတော့ဒါကိုမလုပ်တော့ဘူးဆိုတော့ဟိန္ဒူတယောက်ဆိုပါစို့ခရီးသွားတယ်ဆိုပါစို့မဟုတ်လားဟိန္ဒူတယောက်ခရီးသွားလို့ရှိရင်နော် तू ကဟိန္ဒူကအမဲသားမစားဘူးနော်ခရီးသွားတဲ့ခါမှာဆိုင်မှာသွားတဲ့ခါအမဲသားပဲရှိတယ်ဝတ်သားပဲရှိတယ်ပြောတယ်ဆိုပါစို့ကျွန်တော်တို့ကမသူ့ပေါက်ကဲဖက်စားပလိုက်မယ်အမဲသားပြောမလားပြောလေသူဘာပြောမလဲအော်ကျွန်တော်တော့မြေပဲလေးနဲ့ဗာနဲ့ညာနဲ့ကျွန်တော်ပေးလိုက်ပါနော်စီလေးနဲ့စားလေးနဲ့ကျွန်တော်မြေပဲနဲ့ပေးကျွန်တော်အမဲသားစားလို့မရဘူးနော်သူ့မှာဗာလေအထက်ထဲမှာခံယူချက်ရှိလို့လေသူမစားဘူးဟုတ်လားအခုမွတ်စလင်တယောက်ပေါ်သွားရင်ဝတ်သားဆိုင်မဲရှိတယ်သူမစားဘူးလေသူရေတောက်ပြီးနေလိုက်မယ်အာလူကျော်စားပြီးနေလိုက်သူမစားဘူးဒီတိုင်းပဲနော်ကျွန်တော်တို့ဟာနော်ဒီတခုလုံးတော့မယ်လို့ဆိုရင်မလုံဘူးလို့ဆုံးဖြတ်လိုက်ပြီးဆိုတဲ့ခါကျရင်ဘယ်လိုအခြေအနေပဲဖြစ်ကျွန်တော်ဗာလို့မလဲမစားဘူးမလုပ်ဘူးဆိုတော့စိတ်အထက်တွေကဖြစ်လာမှာဆိုတော့ကျွန်တော်တို့ကဒါကိုလုပ်ရမှာနော်ကိုဘွားတိုးတက်ရေးအတွက်နော်ကျွန်တော်တို့ရဲ့ဒီနော်ဒီဘာပြောမလဲဒါကကျွန်တော်တို့ထင်တယ်နော်လောလောစားပြီးလုပ်တဲ့အခါဘယ်လုပ်ပဲဖြစ်ဖြစ်လောကခက်တယ်ထင်တယ်ဥပမာဆိုမှာရိုးဟဲကုန်ကြည့်ပေါ့စားပြီးရောက်တော့နော်ကျွန်တော်တို့ပြောဒိုတီဘို့လို့ပြောတဲ့အခါအာဒိုတီပါညာလုပ်တယ်အခုကျတော့ဗာဒိုတီနဲ့ဝင်နေရတာသူဘာဖြစ်လာလဲပျော့လာတယ်စားပြီးလုပ်တဲ့အခါမှာသူကဘာလုပ်လဲခက်တယ်လားလည်းလို့ပဲဖြစ်မနေ့စောကြီးစားပြီးထားဖို့ဆိုရင်ခက်တယ်မနေ့ထိုင်းတော့ရေချိုးဖို့ခက်တယ်ဟောရေကိုကြောက်တယ်မနေ့စောကြီးမချိုးခြင်းနောက်ပိုင်းမှာဖြစ်လာလေမနေ့ထိုင်းရေချိုးရမှာပျော်လာတော့တာသူကနော်ဒါကျွန်တော်တို့အကျင့်ပဲနော်ဒါတော့အဲ့တော့ကောင်းတဲ့အကျင့်တကူကျွန်တော်ကစပြီးလုပ်ယူရတယ်နော်နည်းနည်းနဲ့လုပ်ယူရတယ်လုပ်ရင်လုပ်ရင်လည်းသူ့ဟာသူမကောင်းတဲ့အကျင့်နဲ့သူ့ဟာသူပျောက်သွားတယ်နော်အဲ့ဒီထက်မှအင်အားကိုကျွန်တော်တို့ကိုအတွင်းတဲကအင်အားပေးမဲ့အရာဟာခုနကျွန်တော်ပြောတယ်ဟရိကရှ္ဏဂါထာတော့ပဲတွင်းနဲ့အင်အားပေးမဲ့ဥစ္စာဘယ်အောင်ရှိလာပရုပကကျွန်တော်တို့မနေ့စောစောထားပါနော်မင်္ဂလာတီလုပ်ပါတရားနာထောင်ပါ
เนาะဒါတွေအားလုံးပရောပတ်ကကျွန်တော်သင်ထားပြတာဗတိစိတ်ပါเนาะ16ပုံမနေ့ပိုင်းစပြီးအောင်စိတ်လိုက်တာအကောင်းဆုံးအခုကျွန်တော်တို့ပြောနေမှာတပတ်စိတ်နဲ့နှစ်ပတ်စိတ်နဲ့ဘယ်တိတက်ရမှာ16ပတ်စိတ်အောင်တက်ရမှာကျွန်တော်တို့အထက်ထက်အားလို့ခြင်းအဲ့ဒီအားဟာလောကုတ္တရာတစ်ခုတည်းအတွက်မဟုတ်เนาะလောကီမှာလည်းအကုန်လုံးကိုပြည့်လည်စေပါเนาะဘုရားရှင်ရဲ့နာမတော်ဟာဘုရားရှင်ကိုကုလုံးစီကတ်ခြင်းဟာနော်အကာမဆရမကာကာမအကာမဆရမကာဆရဝကာမောဝမုခ္ခကာမဥဒါရတိသရိဝေနဘတိယုကေနဝိဇိတပုရုရှံပရမလောကမှာနော်လောကီမှာကြီးကျယ်အောင်မြင်ခြင်းနဲ့ဆိုရင်လည်းကျွန်တော်တို့လောကမှာတစ်ခုပဲရှိတယ်ပါလေဘုရားကိုခုလုံရပါနော်ဒါကျွန်တော်တို့အားလုံးသိရအောင်နော်ဘုရားကိုပြစ်ပယ်ပြီးလုံတဲ့အောင်မြင်မှုတွေအားလုံးဟာနော်ရုပ်တည်းနော်ခဏတာအောင်မြင်မှုပဲသူကအပြင်းမှန်းအောင်မြင်တော့မှအတွင်းမှာစိတ်ချလောက်မရနိုင်ဘူးဆိုတော့ကျွန်တော်တို့ကဘုရားရှင်စီကအင်အားယူရမှာဘုရားရှင်စီကအင်အားယူဖို့ဆိုတာကဘုရားရှင်ရဲ့ဖြူစင်တဲ့တာဝကတွေပြောထားတဲ့စကားကိုကျွန်တော်ကတော့နားထောင်ခက်မယ်အစာပိုင်းမှာခက်မယ်ဒါကလို့ရတာဒါပေမဲ့စရအောင်စမယ်အဲ့တော့အတွင်းထဲမှာကျွန်တော်တို့အားလုံးကအတွင်းထဲမှာအင်အားရှိဖို့လိုတယ်အပြင်မှာဘလောက်ပဲအင်အားကြီးကြီးเนาะအခုတကယ်စီးပွားရေးသမားကြီးတွေတိုက်ပွားခုံချပြီးတည်သွားတာတော့ဘာလို့ညာတော့ဘာလို့လဲအထက်ထဲမှာအင်အားရှိလို့ကျွန်တော်တို့အထက်ထဲမှာအင်အားရှိအောင်เนาะဒါကြောင့်နော်အထက်ထဲမှာအင်အားရှိမှခုနပြောတဲ့ဟောဓမ္မရဲ့ခြေထောက်လေးချောင်းပေါ့အစတရတပါတရားစုံချက်နော်မမှန်ကဘဝမှာမမှန်ကကအတွင်းမှာလည်းဖြူစင်ရမယ်အပြင်မှာလည်းဖြူစင်ရမယ်တန်ရှင်းရမယ်စတရနော်တပါခုနပြောတာပြောတဲ့ချိုးချံခြင်းကိုကျင့်ရမယ်မလုံချင်တာကိုလုပ်ရမယ်နော်ကြောင်းသားတစ်ယောက်ကမနဲ့မထချင်ဘူးထစာမချက်ချင်ဘူးကျက်ကစားချင်တယ်မစားနဲ့နော်အစားတော့ကိုအများကြီးစားချင်တယ် short စား good တကယ်အောင်မြင်ခြင်းနဲ့ကြောင်းသားတယောက်ဖြစ်ရင်မလုပ်ချင်တော့ဘူးသူဘာလို့လုပ်ရအဲ့လိုတစ်နှစ်အမှန်ကန်စူးစမ်းလိုက်ရင်ဘာဖြစ်သွားရလဲသူကဘဝတစ်ခုလုံးမှကောင်းသွားအော်ဆောင်အောင်ဖြစ်သွားပြီပဲလို့ဖြစ်လာမယ်ဒီခါကျဟုတ်လားတကယ်စူးစမ်းလိုက်ကျွန်တော်လည်းဒီလိုပဲလူဘဝမှာတကယ်စူးစမ်းလိုက်ပြီလို့ဆိုရင်ဟာအားလုံးအတွက်ကောင်းသွားတဲ့အနေအထားတစ်ခုရောက်လာနော်ဒါတော့ချိုးချံမှုကိုကျင့်ရမယ်နော်စတ္တတပဒယစိတ်ထဲမှာမေတ္တာတရားဆိုလို့ဆိုအများနဲ့နှလုံးသွင်းရမယ်တော့ငါစားကြတာစားလို့မရဘူးငါကရုဏာတရားရှိရမယ်ဟောတနာတရားတနာစရာတတ္တဝါတွေအသားကိုငါမစားသင့်ဘူးမေတ္တာနဲ့ကြည့်ရမယ်ဟောစားတဲ့ဗကံထဲမှာရောက်လာတဲ့ပစ္စည်းတစ်ခုကိုဒါမေတ္တာနဲ့ရှိလားမရှိလားကြည့်ရမယ်ကျွန်တော်တို့ကဟောဒါမရှိဘူးဆိုရင်ဒါပါလဲမစားနဲ့နော်စုံချံတန်ရှင်းမှုရှိရမယ်နော်စိတ်ထဲမှာလည်းတန်ရှင်းရမယ်အပြင်ပိုင်းခန္ဓာကိုယ်လည်းရေချိုးရမယ်တန်ရှင်းရမယ်အဲ့ဒီ၄ခုဓမ္မရဲ့အခြေခံ၄ခုပေါ့ဒါဟောဒါကိုလိုက်နာမယ်ပြီးတော့ဓာရီအားလုံးကိုရလာဖို့အတွက်ဘုရားရှင်နာမတော်ကိုနော်ရွတ်ဆိုမယ်ဘုရားရှင်ကိုအလုံးကျွေးလုံးမယ်လို့ဆိုရင်ကျွန်တော်တို့ဘဝတွေကတဖြည်းဖြည်းပါဖြစ်လာတယ်တိုးတက်လာတာကိုကျွန်တော်တို့တွေ့ရတယ်နော်ပြီးတော့ဒီလိုမျိုးတိုးတက်ဖို့ဆိုတာကလူတိုင်းလူတိုင်းရတဲ့ကိစ္စမဟုတ်ဘူးလားမကောင်းဘူးလူတိုင်းလုံနေကြတယ်နော်အခုနကျွန်တော်တို့ပြောတဲ့လမ်းကြောင်းကိုတက်ဖို့ဆိုတာကအင်မတန်ကံကောင်းတဲ့လူပဲဒါကိုရတာနော်ဒါကိုကျွန်တော်သိရနော်ဒါကံကောင်းလို့နော်အခုဒီအိမ်မှာဆိုရင်ဒါဟိုတမန်တော်ရဲ့အိမ်မှာဆိုရင်ဒါကံကောင်းလို့ဒီလိုတရားကိုဒီမှာနာခွင့်ရတာဒါကံကောင်းတာဟုတ်လားကံကောင်းလို့ကျွန်တော်တို့ကပတိစိတ်ခွင့်ရတယ်လူတိုင်းပတိမစိတ်ဘူးနော်လူတိုင်းတတ်တတ်လို့စားမှမဟုတ်ဘူးနော်ကံကောင်းတဲ့သူပဲဖျားရှင်တဲ့နိစ္စမှုတွေကရအောင်အဲ့တော့ကျွန်တော်တို့ကကိုယ့်ကိုယ်ကံကောင်းအောင်လို့လူတွေပြောတယ်မလားနော်ဟိုဗာလဲကျွန်တော်တို့ဒီဘေးဒင်းဆရာကြီးတွားပြီးတော့ဓာတ်ရိုက်တတ်ဆင်လို့ဆရာမလို့ဘူးနော်အကောင်းဆုံးရတရားဒါပဲလူဘဝရဲ့အကောင်းဆုံးရည်ရည်။ဟောကုနာကျွန်တော်ပြောတဲ့စီကံလေးခုကိုလိုက်နာဒါဟာလူဘဝရဲ့အကောင်းဆုံးရည်ရည်ပဲ။ဒီရည်ရည်ကိုခြေလိုက်ခြင်းအမြဲဘာဖြစ်လာလဲ။အတိတ်ဘဝကမကောင်းတဲ့အကုသိုလ်တွေအကုန်လုံးပြတ်သွားတာ။ဒါကောင်းဒါမှဒါရတက်စင်သွားလို့ရမလို့တော့။ကိုယ့်ကိုယ်ကိုကံမြင့်လာအောင်ကိုယ့်ကိုယ်ကံတက်လာအောင်ဒီရည်ရည်ခြေရမယ်ဒါပဲ။ဟောအဲ့ဒါဆိုရင်ကံမြင့်လာပြီ။ဟောချမ်းသာခြင်းကိုကျွန်တော်တို့ရလာ။ဆိုအားလုံးကျေးဇူးတင်ပါတယ်။Hare Krishna.